သရိုသားမွန်းညွန့်နဲ့သူမိဘတွေလာတယ်ရန်သပြင်ဆင်ထားလိုက်တော့ဟေးအောင်ရောနေပါအောင်မင်းကလမ်းမြန်းတယ်လဲပြောသေးတယ်မိမိပါတယ်မပါဘူးလားဟာကျွန်တော်မိပါတယ်လဲဒါကျွန်တော်ဖိနေမေဟာဟုတ်ကောဟုတ်ရဲ့လားကွာမင်းဒီစင်နဲ့ဒီစင်ကွာမင်းကဟိုကနှုတ်ပြီးမင်းကရင့်နေတာကွာမင်းဟုတ်ကောဟုတ်ရဲ့လားဟာဒုက္ခပါပဲကျွန်တော်ဖိနေမေကကျွန်တော်မူပြီးတော့ဟိုမှာကိုရီးယားထွက်သွားတာကျွန်တော်မြန်မာနိုင်ငံမှာထားခဲ့တာမိသွေးစက်ယုံပေးမှာအဲ့ဒါနဲ့ကျွန်တော်မိသွေးကပ်ပြီးအသားနဲ့နဲ့မဲဝါတာပါဘာဖြစ်လို့လဲဟောဟုတ်လို့လားကွာမင်းကဟုတ်ပါတယ်ဟုတ်ပါတယ်ဒါကျမသားပါရှင်မိဘနဲ့6လလောက်ဝေးလိုက်တဲ့အတွင်းမှာနော်အဟာရပြတ်ပြီးတော့အဲ့လိုမျိုးပုံစံလိုမျိုးဖြစ်သွားလို့ပါရှင်ဟုတ်စကားပြောတွေကအစားမတူဘူးနော်တမျိုးတော့တမျိုးပဲအမေနဲ့ဖေကကိုရီးယားမှာနေတာဝဲတာပေါ့ကျွန်တော်မြန်မာနိုင်ငံမှာမြန်မာသားမြန်မာနိုင်ငံမြန်မာစကားတွေပြောတော့ကျွန်တော်ပြီတာပေါ့ဗျာခင်ဗျာလေအေးပြီရောကွာပြီးရင်လဲလားဟုတ်ကြွကြွကြပါခင်ဗျာကြွကြကဲကောင်းနိုင်ကျွန်တော်တမီးကတော့ဒီနှစ်ယောက်ပဲဗျာဒါကတော့အကြီးဒါကတော့အငယ်ဘုသူ့ကိုများများမှာတော့ဗျာမေနေရစလုံးပါလေတားယူတားဆက်ကလေးတွေပဲသိလားအနေထားလဲတားပုံစံမျိုးလေးတွေဆိုတော့မေနေရစလုံးယူမဲလို့ပြောလိုက်ပါလားရပါမလားဒါပဲဒီလိုလုပ်ပါလားဦးလေးဟိုနေရစလုံးကလည်းလေကျွန်တော်အယူရကျွန်တော်စိုက်ကျွန်တော်အနေထားလေးတွေဆိုတော့ကျွန်တော်လှုပ်ယူနိုင်ပါတယ်ကျွန်တော်နေရစလုံးယူလိုက်မယ်ဦးလေးနော်ဟဲ့မြမထုံနှန်းစင်လာရရမလားကွာမင်းကွာလူကြီးတွေရှိတာတော့အာမနာရှာမကြုံးနဲ့ဟုတ်ကဲ့ပါကျွန်တော်တမျောလို့ပြောလိုက်တာပါ။ဟွာလေဟိုအဲ့ဆိုရင်ဒီလိုလောက်ပါလားကျွန်တော်တခုလောက်မေးချင်လို့ဟိုဒီသူတို့ညီမနှစ်ယောက်တည်းမှာလေဘသူကကျမ်းမာရေးချူကြလဲ။အကြီးမလေးကတော့အချူကြဆုံးပဲခဏခဏဟိုစေကံပြနေရတာကွာ။ဒါဆိုအဆင်ပြေပြီမေ။အကြီးမလေးကကျမ်းမာရေးချူကြလဲဆိုရင်ကျွန်တော်အကြီးမလေးကိုအရင်ယူလိုက်မယ်။ तू ကကျမ်းမာရေးချူကြတဲ့တော့ तू ပေါင်းရလဲ၄-၆လလောက်ပဲ၄-၆လလောက်နေလို့ तू ပေါင်းရင်းနဲ့သေးသွားရင်ကျွန်တော်ငွေမလေးထပ်ယူလိုက်မယ်အဲ့လိုမျိုး။ဟင်းမင်းကတော့တော်တော်အကျံပတ်ဆက်ပဲကောင်းမဲကွာမင်း။မဟုတ်ပါဘူးဗျာကျွန်တော်ကလက်လွတ်ဆုံးရှုံးမခံနိုင်လို့ပါ။ဟင်းကွာဒါလေးကိုလည်းမှတ်တယ်ဒါလေးကိုလည်းမှတ်တယ်နှစ်ယောက်လုံးနဲ့ပေါင်းငင်းနေလို့ကျွန်တော်ဒီလိုဖြစ်သွားတာအမေအဲ့တော်လေးနှစ်ယောက်လုံးကျွန်တော်ဝေခွဲကတော်တော်ခက်နေတယ်ဘလို့ဝေခွဲအမှန်တော့မသိတော့ဘူးဖြစ်နေအမေရွေးပေးမလားဒါမှမဟုတ်ကျွန်တော်ပဲကျွန်တော်ရွေးရမှာအကဲအဲ့ဆိုရင်အမေဘာမှစဉ်းစားမနေနဲ့တားတာပဲယူလိုက်တော့နော်အမေရွေးဖို့စဉ်းစားမနေနဲ့အဲ့တော့ညီမလေးတို့နှစ်ယောက်ခဏလေးခွဲပါလားလူလေးနှစ်ယောက်ခွဲအဖြေလေးပေါ်ချင်တော့ကဲဒီနည်းနဲ့ပဲယူလို့ရတော့ထီအကိုကြီးအကိုကြီးကသူတို့ရဲ့ဘယ်တော့လာလဲမသိဘူးဘလို့မှန်သွားလားညီမလေးနှစ်ယောက်ကဟဲ့ညမှန်သွားတာကွာထီယူလာကွာဒါတော့အဖေကမပေါ်သေးဘူးပဲဒုတိယတစ်ကြိမ်လောက်အောင်ပါပဲသူတို့တိတ်မထွက်လို့ဖေကအဲအေးရပြီကဲနောက်ကြောထီကဲဒီကတော့မမီညီမလေးတို့ဘသူ့ကိုမှန်သွားတာလဲကျမကိုမှန်သွားတာလေအော်အကြီးမလေးကိုမှန်သွားတာအမေအကြီးမလေးကိုမှန်သွားတယ်လေကျွန်တော်အကြီးမလေးကိုယူသွားတော့မှာမဟုတ်ဘူးညီမလေးဘာမှအာမငယ်နေသေးတာရည်သားမထားနိုင်အောင်လို့သူကညကွင်းနေညုံတာတိတ်ကျမကြီးကောင်းမှာမဟုတ်ဘူးညီမလေးလည်းရောက်လာအောင်မှာအဲ့တော့ဟိုပါလေလူကြီးမင်းတို့ကျွန်တော်တခုပြောချင်တာကလေဟိုအင်းရက်ခုနေခေါင်းခေါင်းရင်ခုနေအင်းကိုအေးတိုက်ပြွားရေးဆိုတော့ဒါအကြောင်းကြားပြီးတာနဲ့အတူတူပဲကျွန်တော်မိမအောင်ကျွန်တော်မင်္ဂလာဆောင်ပြီးတဲ့ဒီမထားတော့ခုတခါတည်းကျွန်တော်အိမ်ခေါ်သွားလိုက်တော့ဟင်ဟဲ့ရမလားကွာမင်းပြေအာဝလေးပါလေနဲမမင်းရောအောင်ကွာမင်းဟာငါပြေရပေါ့ဗျာမင်းရမလို့ရောငါပြေရစတဲ့စကားမပြောတတ်ဘူးကွာကဲအဲ့တော့အဖေနဲ့မင်းဘာမှလုံးမနေတော့ကျွန်တော်တို့ဟိုဒီလိုမျိုးမြန်တဲ့နေမှာပဲတခါခေါ်လိုက်တော့ကျွန်တော်မင်းမအောင်ဟာဟာအဲ့လိုလုံးလို့မရဘူးလေအဖေတို့မလို့လားအဲ့လိုလုံးလို့မရဘူးလေဦးလေဟာဘာနေလဲဗျာသူ့မိဘတွေကြည့်တော့လေဟမ်လူကြီးလူကောင်ရုပ်ပြီပါသူ့ကြမှာပဲကနာယူနာဘူးရုပ်နဲ့ပြောရတဲ့စကားတွေလည်းဘယ်ဟမတာနဲ့ပေါ့လို့ပဲလာလေကြီးပဲမင်းမဘာဖြစ်လို့မြန်ခုလိုမင်္ဂလာဦးညမှာငိုချင်းနဲ့ထချနေရတာတော့ဖိနေညမာလေးကိုတပြေးရလို့ခါလိုက်ညမာလေးနဲ့သူ့ကိုအိတ်ကြအခုကြတယောက်တည်းအိတ်ရတော့မဟုတ်တယောက်တည်းမိတ်ကပါဦးမင်းမရဲ့နင်းနဲ့ကနဲ့ညာဝိုက်ဆိုနင့်လင်ကနဲ့လေတူဝိတ်ကမာလေးရှင်နဲ့မှတူမိတ်ချင်တာဩညမာလေးနဲ့ပဲအိတ်မယ်ဩလင်းရတာကိုလင်းနဲ့မိတ်ဖန်းနဲ့နင်းကဘသူနဲ့အိတ်ချင်တာလဲမသိဘူးနင်းညမာလေးနဲ့တော်တော်အတူတူအိတ်ချင်တာလားဟုတ်တယ်အဲ့ဆိုတူတူလားနင်းအဆင်ပြေဖို့ငါနင်းညမာလေးတော့ခေါ်ပြလဲငါတော့တော့အတူအိတ်လဲမယ်ပြောရှင်
ဘယ်လိုလုပ်ပြနိုင်မှာရောဟိုအစင်ပြောင်းငါပြောကြည့်တာပါအိမ်မဲပြန်အိမ်မဲအဲ့ဟိုပြန်ရေးချင်လို့လားဟုတ်တယ်အဲ့တော့နင်မိဘနဲ့လည်းမခွန်းနဲ့အိမ်လည်းပြန်ရေးချင်နေဆိုငါအစင်ပြင်းမဲ့နေတော့တနည်းရှိတယ်နင်အိမ်ကိုအပြီးပြန်နေလိုက်တော့ငါနင့်စာနင့်ညမလို့ငါယူလိုက်တော့မရဆိုလဲရှင်မဲရဲလိုက်လားဘယ်လိုတွေပြောနေရတော့နင့်တော့ငါပြောနေတာနင့်အစင်ပြေဖို့ငါပြောနေတာမိမမင်္ဂလာဦးညမှာတော့မကိုပါနဲ့ဟာချက်တည်းမရှိမင်္ဂလာမရှိပဝန်းညံတမျိုးတွေကြားကုန်မှာဟမ်ငါတို့ချင်းရလင်းမြန်းတော့လေအဲ့မင်္ဂလာဦးညမှာထငိုတာသိလားသူ့ဖေကိုတရိယလို့လားသူ့မေကိုတရိယလို့လားဘာအဆင်မပြေလို့လဲမသိဘူးအဲ့ကြောင့်မလို့ငါတို့ချင်းရလင်းမြန်းလို့တော့မကိုပါနဲ့ဟာနေရလေမရဘူးအိမ်မဲပြန်ချင်တာမလေးပြောမရဘူးလဲလိုက်ဆမ်းပါဒါလောက်တော့ဖြစ်တာအေးအေးနင်းအဆင်ပြေပါအဆင်ပြေပါအဲ့တော့မအဆင်ပြေပါတော့မိဘပြက်တာကိုတချင်းလေးဆုံးလိုက်ပဲတတိယလိုက်ကြအဖေရဲ့အဖေလူကြောင့်ပဲအဖေရဲ့စာရီကိုပဲအဖေမျက်နှာလလလေးကိုသမီးရဲ့မစာကျွေးမမွေးလေးပေးပါအဖေရဲ့အလွန်နော်လွန်နေအချင်းနဲ့အချင်းကမပေးလင်ရလို့သမီးမပြောရပါအဖေအမေရဲ့အမေသားရဲ့အိမ်တော်ရဲ့အစဉ်ပြောင်းလို့မိဘမေတ္တာပေါ်တချင်းလေးတွေကိုမြန်မာဆရာဆုတာပါခင်ဗျာကျေးဇူးတင်ပါတယ်ကုလို့အိပ်ပြောသွားတဲ့တော့ဟင်ရှေ့လူကြီးတွေပြောတယ်မင်္ဂလာဦးညမှာချွတ်ပြန်သွားတယ်မင်္ဂလာဦးညမှာချွတ်ပြန်သွားတယ်ဆိုတာငါ့လို့တချင်းဆိုပြလို့ဖြစ်လိမ့်မယ်မလေးလေးရှေ့မှာအလုံးလိုက်ခက်လိုက်ပြီးတွေ့နေရတော့တလုံးတစ်စုံတော့မဆားရဲဘွားအမေရဲ့အမေသားရဲ့အိမ်တော်ရဲ့အစဉ်ပြောင်းလို့မိဘမြစ်တာဘွားတချင်းလေးတွေများစွာအမေစူးစောင်းထားလိုက်ပါနော်အမလေးမင်္ဂလာဦးညကိုဖြတ်ကျော်တာတော်တော်မောတယ်ကွာလူအားရုပ်ကွာခဏလိုက်တော့အမလေးဒီညတော့ငိုတန်းနေတိတ်ဆိတ်နေပါလားရတယ်ထွန်ချင်းစဉ်းစားရမလို့ဘူးတော်တော်ငြင်းနေတာပါအမဒါဟောက်နေတာလားစိန်ခေါ်တန်လေးလားဘာလာလာထောင်းမဆိုတဲ့အကွာမျိုးငိုင်းငါပြောသေးဖိချင်ရင်ဘယ်ရောက်ကွာရှာမနေတော့ပါတရားထက်တန်နေတဲ့သူတို့ကတော့ကဘာတစ်ဖက်ကဖြာတစ်ချက်စာပဲရှိဘလုံးသာကံကျင်စိတ်ရှိနေပါသေးဖနှက်ရှိလဲကံမှာပဲဖနှက်မရှိလဲကံမှာပဲငိမ့်နေတုံးလေးရှာတော့တာလားမိမကဘာလုပ်လဲရှာတော့လဲလို့ငိုနေရလေဘာမှမလုပ်ပါဘူးခင်ပါလေခင်ပါလေအစ်ပြလို့မလားငါတို့ဘာမှလည်းမလုပ်ဘူးထီတော်မထီတော်ဘယ်ရချင်လဲပြောပြပါခင်ပါလေဘာလို့ငိုတာလဲမမနဲ့တူတူအဲ့ရမှာပျော်လို့ငိုတာအမလေးလေဖေရနေလေသမီးနဲ့ထီရအကောင်ကူလီကူမာလေးရငါအဲ့ဒါတွေကိုသိလို့အစိုးရနှစ်ယောက်သုံးယူမယ်လို့ပြောတာဟုတ်ဟိုရက်ွက်တဲ့တောင်းသားဖြတ်လို့ဝုလို့တယောက်ဖြတ်ယူလို့ဒီပြဿနာတတ်တာနှစ်ယောက်သုံးသာယူလိုက်လို့ရတော့ကွာပင်လယ်ကြီးပဲရှူရှူဖရီးကစ်ပဲကန်ကန်အကောင်ဂိုးဝင်ရမယ်ကိစ္စတွေတက်ခေါ်တာတော့ရှာလေကျော့တက်တော့မယ်ဟဲ့မမဒါကတော့ပေါ်ချလိုက်ပြီမလေးတသားလေးရောပဲရောက်တော့လဲတားလေးရောဟုတ်ကဲ့အနောက်မှာတွေ့တယ်မမေဩဟုတ်လားအဲ့ဆိုတစ်ချက်တော့ခေါ်လိုက်ပါအောင်နော်တားလေးရောနော်ကိုကိုရေတားလာမနေ့ညမမေကဘယ်လိုပြောထားတာလဲမမေလေးလားအကုန်မှတ်မိတယ်မေဟုတ်ပြီအဲ့ဆိုမနေ့ညမမေပြောထားတဲ့အတိုင်းစလုံးတစ်လုံးမကျန်အကုန်လုံးသမီးလေးကိုပြန်ပြီးတော့ပြောပြလိုက်နော်ဟုတ်ပြီဟုတ်ပြီနော်အဲ့ဆိုမမေကရုံးခန်းခန်းနားသွားလိုက်အောင်မယ်နော်โอเคဟုတ်မေဟုတ်ပြီမမဒီနေ့ကစပြီးတော့လေအမေနင်းကိုပြောတဲ့စကားလေးဆိုငါအကုန်တသွေးမတည်းပြန်ပြောပြမှာသိလားနင်းပြောတဲ့စကားလေးဆိုငါအမေကိုဘယ်တော့မှပြန်မပြောဘူးနင်းအမေအတင်းလေးကိုပါပြောလို့ရတယ်ဆလာပါမမငါပြောပြမယ်အမေငါ့ကိုညတော့ဘာမာတာလဲဆိုတော့ဒီနေ့ကစပြီးတော့တဲ့နင်းကငါတို့မိသားစုတဲ့မိသားစုဝင်ဖြစ်ပြီတဲ့အဲ့ဒီတော့ငါတို့မိသားစုအဓိကစီးပွားရေးကိုနင်းသိထားမှရမှာတဲ့အဲ့ဒါငါပြောပြမယ်ငါတို့မိသားစုအဓိကစီးပွားရေးလုပ်ငန်းကတော့စိန်ချေအထက်ချုပ်လုပ်ငန်းဟင်းအဲ့ဒီလုပ်ငန်းကငါတို့အဖိုးအဖွားတွေလက်ထက်တွေလုပ်တာတဲ့နှစ်30ကျော်ပြီအဲ့ဒီစင်ချေထဲချုပ်လုပ်ငန်းနေပြီးတော့လီလီဆိုတဲ့ကိုပိုင်အမှတ်တစိတ်နဲ့အမျိုးသမီးဝိအိမ်မျိုးစုံလည်းပဲထုတ်တယ်။အင်းအဲ့လီလီဆိုတဲ့အမျိုးသမီးဝိအိမ်တွေကဈေးကွက်ထဲမှာရောက်ပြီးသားပေါက်ပြီးသား
jauh ni bi. Nenek ngan ni cuitan, tidak bobi jiwa bu bersih. Oh, tanah ngan tapi objek apa? Melayu. Ay Lily, mana sih ni? Ambil demi we, ay ni, abian. Ku, sejauh jale we pi dah ni. Bami doro, bami sheru, ay ni do. Asal mana sejauh jale we gol eh? Asal melayu timi jauh ni. Melayu mana ngan lom masih de? Sangli ni mana melayu agung lom melayu bobi. ยี่มาตอนนี้ยังลงปูเลยสิล่ะดูรู้จักเปียมาแล้วอ๋ออะไรงับเยอะไม่ว่าละไม่ยาลิมันเลยเส้นเชอเทียร์ใจสุดเลยเปย์พูดไม่รู้ยาร้ายไล่ลงไปยาวหน้าเปียอืมไอ้การนี้ไปออร่าได้ลงเชียงเมียเมียมาตอนนี้ยังลงมาสายเดียวปูไปเลยอ๋อล่ะนี่ว่าช่วงนี้มาเปียเดียชีดีเลยอ๋อแต่ไม่ละละไม่อ๋อแต่ไม่สู้ๆกูเปียเดียลงไม่ไล่ลงยังไงเฟซบุ๊กแล้วแต่ไม่ยังตีตัวไปไม่ ไงอะไรมาเรียนผมเหรออ๋อพูน่ารักบ่แต่มีเอ๋มันไม่รู้สั่งไงอะไรสิ่งชั่วมันมีมาปลาซ่าไม่ยอมทำมาสั่งงั้นทำไมกะสี่วันสี่เดือนเนี่ยสั่งเชื่อสุดได้ทำไมลีเนี่ยลีอาทิตย์สั่งพูน่ารักแต่มีเลยอ๋อถ้าสมมติมีอะไรพูนี่ออร่าแล้วแค่ละอ๋อยาระบ่แต่มีฟงทำไมกะต้องยากูคงกูจะเสียกูจะเสียชาวเนี่ยชาวคงเสียยาชีทางเนี่ยมาอยู่ลุยอะไรลีแต่มีเลยเนาะไอ้เจ้าหนูไม่มาเอาเยอะด่าแต่มีอะ ตู้ไล่ส่งยังเนี่ยมันเลยสิ่งเช่นเทศไทยสุดเลยเปลี่ยนสิเดเนาะเสียจนมันไม่มาเป่าลาตามาพูนได้เลยมันไม่ใช่สัญลักษณ์เลยสิเดเพราะนั่นแหละโอรามก็รู้ยาเลยไอ้ก็ทุบปูจูดันสิบเจ็ดวิเลยเด้นะสิ่งเช่นเทศเจ้าลงงานนี่พี่รอลิลิมาจะสิ่งเนี่ยมีอุตมิเวทเทมิโอตรงเนี่ยมีอุตาเวทเทมิโอตรงเลลิลักก็วัยวิญญาณมาพี่เนาะออนไลน์นี่สุดตัวมีมีวัยรุ่นตุ้มยาด้วยมันเลยสิ่งเช่นเทศไทยสุดเลยเปลี่ยนนี่ Yeah, they're fine.